ပိုယဟမင်းကြီးဖရန်စစ်ရဲ့ထိုင်းနိုင်ငံခီးစဉ်တွင်မှဝစ်စင်မဲ့ဝေယုံတော်ကိုဖန်ကောင်းမြို့တော်ကတည်ထားရှင်တွေကချက်လုံနေကြပါတယ်။ထိုင်းကနုတ်လက်ရာတွင်တည်ထားရှင်ထားတဲ့ဝေယုံတော်တွေကိုပြင်ဆင်နေရပါ။အေဘီတင်းကိုခြေခံပြီးတော့ကိုဝင်ခတ်မောင်ကပြပြပေးပါလိမ့်မယ်ရှင်။ပိုယဟမင်းကြီးဖရန်စစ်ဟာနိုဝင်ဘာလ2008မှာထိုင်းနိုင်ငံကိုလေးရက်တာတွားရောက်ရှိပါတယ်။ပိုယဟမင်းက
ဝိယုံနှစ်ထည်ကိုပြင်ဆင်နေကြတာပါထိုင်းပိုးရယ်နဲ့ချုပ်ထားတဲ့ရွှေရောင်နဲ့အဖြူရောင်ဝိယုံတစ်ထည်အနီရောင်တောက်တောက်ဝိယုံတစ်ထည်ဖြစ်ပါတယ်ပိုယဟမင်းကြီးဖရန်စစ်နဲ့အတူလိုက်ပါလာတဲ့ဆရာတော်တွေအတွက်လဲဝိယုံအထည်200နီးပါးကိုချုပ်လုပ်နေပါတယ်ဆရာတော်တွေရဲ့ဝိယုံကတော့ပိုးတယ်မဟုတ်ပါဘူးနိုင်လွန်ဖြစ်ပါတယ်ပိုယဟမင်းကြီးရဲ့ဝိယုံတော်မှာပါတယ်တောက်ပါတဲ့အရောင်တွေကြောင့်လူအုပ်ကြပိုယဟမင်းကြီးကိုထင်းကနေမြင်နိုင်ရုံမကဒီလိုတောက်ပါတဲ့အရောင်တွေကအတိတ်ပဲရှိပါတယ်ရွှေရောင်နဲ့ဖြူရောင်ကဖြူစင်ခြင်းနဲ့ပျော်ရွှင်ခြင်းကိုအတိတ်ပဲပေါ်ဆောင်ပြီးအနီရောင်ကတော့ချစ်ချင်းမေတ္တာနဲ့အာဇာနည်တွေရဲ့အသွေးကိုကိုးစားပြုပါတယ်။ဗန်ကောက်မြို့မှာရှိတဲ့ Sacred Heart of Jesus Sister Catholic ဘာသာရေးတိလာရှင်ကျောင်းက17ရောက်အဖွဲ့ဟာဝိယုံတော်တွေကိုနေမအညာမနာချုပ်လုပ်နေကြတာပါ။ Vatican ကနေစက်တင်ဘာလတုန်းကပို့လိုက်တဲ့ပိုယဟန်မင်းကြီးရဲ့ကိုယ်တိုင်ရတဲ့အချိန်ကစပြီးတနေ့ကို10နာရီချုပ်လုပ်နေကြတာပါ။ကြာခင်ရပိုင်းမှာတော့ဝိယုံတော်အဆောင်ရောင်တွေဗန်ကောက်မြို့တော်ကဗာတီကန်တန်ယုံစီပေးပို့ရမှာဖြစ်ပြီးစစ်ဆေးအတည်ပြုချက်ရယူမှာဖြစ်ပါတယ်ချုပ်လို့တဲ့အဖွဲ့ဝင်တယောက်ဖြစ်တဲ့ခရီးယန်တီလာရှင်စုကညာစုချိုင်းကတော့ဖျားသခင်ရဲ့ကောင်းကြီးနဲ့လှုပ်ဆောင်အောင်မြင်နိုင်မယ်လို့ပြောပါတယ်ตอนนั้นก็มีความรู้สึกว่าเวลาเรามีน้อยဖျားသခင်ကအကူအညီပေးမယ်လို့ယုံကြည်ပါတယ်ဖျားသခင်ရဲ့အကူအညီနဲ့ဝိယုံတော်ချုပ်လို့ဖို့အချိန်မီပြီးစီးမယ်လို့ယုံကြည်ပါတယ်ပိုယဟမင်းကြီးရဲ့ဝိယုံတော်ဒီဇိုင်းလက်ရာတွေမှာတူတွားတဲ့နိုင်ငံရေးဟန်လက်ရာတွေထင်ဟပ်နေပါတယ်။လူငယ်တဲ့နှစ်နှစ်တုန်းကပိုယဟမင်းကြီးမြန်မာနိုင်ငံကိုတွားရောက်စဉ်တုန်းကလေသူ့ရဲ့အစိမ်းရောင်ဝိယုံတော်တွေမှာဗဒောက်ပန်းဒီဇိုင်းနဲ့စီရင်ထားခဲ့တာပါ။ထိုင်းနိုင်ငံခီးစဉ်မှာလည်းထိုင်းရှေးဟောင်းကနုတ်ဟန်တွေကပေါ်လွင်နေပါတယ်။ကြောက်တစ်သားထိုင်းဖျားเจ้าတွေမှာထွင်းလေးရှိတဲ့ထိုင်းကနုတ်လက်ရာတွေကိုဖော်ပြထားတာပါ။သူတို့ချုပ်လုပ်ထားတဲ့လက်ရာဝိယုံတော်ကိုပိုယဟမင်းကြီးဝတ်ဆင်ပြီးကဘာထွန်းကလူတွေအားလုံးရှေ့မှာတွေ့ရမှာကိုစိတ်လှုပ်ရှားမိတယ်လို့အချုပ်အဖွဲ့ကိုဦးဆောင်သူဂေဆွန်ရှရီဟာရာကပြောပါတယ်အရင်စိတ်လှုပ်ရှားမိပါတယ်ကျမတို့ချုပ်လှုပ်ထားတဲ့ဝိယုံကိုပုပ်ယဟန်မင်းကြီးဝိယုံဘလောက်တောင်ကြည်ကောင်းမလဲဆိုတာအရင်သိချင်ပါတယ်အရင်စိတ်လှုပ်ရှားပြီးဝမ်းသာပါတယ်ပုပ်ယဟန်မင်းကြီးဖရန်စစ်ဟာနိုဝင်ဘာ20ရက်နေ့မှာထိုင်းနိုင်ငံကိုရောက်မှာဖြစ်ပြီးအဲဒီကနေတဆင့်ဂျပန်ကိုသွားမှာဖြစ်ပါတယ်ဂျပန်မှာလည်းပုပ်ယဟန်မင်းကြီးအတွက်ဝိယုံတော်တွေကိုချုပ်လုပ်ထားကြပါသေးတယ်ခင်ဗျာ